Myanmar, if an employee in the private or public sector gets sick or injured at work, if they have a baby, or if the family breadwinner dies, all are eligible for protection under the country's social protection system. In addition, there are also small-scale social assistance and emergency relief programs targeting specific regions of the country. But the Social Security scheme for the private sector faces a number of challenges, including policy overlaps, implementation difficulties, and low coverage given the prevalence of informal work. The Social Security Board of Myanmar's Ministry of Labor, Employment and Social Security has therefore committed itself to the review and amendment of the Social Security law. ဒီနဲ့ဆက်ဆက်နေတယ်လေအခုမှဆိုလို့ရှိရင်ကျမတို့နဲ့အခု overlap တွေဖြစ်နေတာနေအများကြီးပဲအအောင်ဆုံးဖြစ်မယ်လို့ကျမလည်းယူဆပါတယ်အဲ့ဒီပြင်ကျမတို့ကအခု operate လုပ်နေတဲ့ဟာတွေမှာဒီဥပဒေမှာဘယ်ပုံမှန်ကိုဘယ်နည်းဥပဒေကနေပြီးတော့ operation လုပ်နေတယ်လေနောက်ဘာတွေဟာခွက်တွေရှိတယ်လေဒါတွေကိုလည်းကျမတို့အနေနဲ့ကြိုတင်ပြင်ဆင်ပြီးတော့ပြဋ္ဌာန်းထားတဲ့ဥပဒေ operation လုပ်နေတဲ့နည်းဥပဒေဒါတွေကိုလည်းစနစ်တကျကျမတို့အနေနဲ့ဒီကြိုတင်ပြင်ဆင်ပြီးတော့အားနည်းချက်အားသာချက်တွေကိုရှာထားဖို့လိုတယ်လို့ထင်ပါတယ် Under the current reform of the Social Security law adopted in 2012, Myanmar is studying strategies to expand Social Security, extend coverage, and fully integrate both the public and private sectors into a unified social insurance scheme, moving towards a comprehensive social protection system. The ILO is assisting Myanmar to amend and revise the new law and help facilitate the process of social dialogue between government, trade unions, and employers. Many are eager to take advantage of the approach. လက်ရှိတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေအနေနဲ့ကလည်းနှစ်ပေါင်းများစွာပြောရရင်အထက်မိတ်နဲ့ပဲလောက်လာတဲ့ဝန်ထမ်းတွေများနေတယ်။ကိုယ့်ရဲ့ idea ကိုပြန်ပြီးတော့ပြောပြနိုင်တဲ့အဖွဲ့အစည်းဝန်ထမ်းမျိုးတွေကမရှိဘူးလောလောဆယ်မှာမရှိတဲ့အတွက်social media တွေနဲ့ရောဒီလူမှုအဖွဲ့အစည်းတွေအနေနဲ့ရောဒီလိုမျိုးကျွန်တော်တို့စီမံခန့်ခွဲမှုတွေမှာပါဝင်လာမယ်ဆိုတော့ကျွန်တော်တို့အနေနဲ့တော့ကြိုးဆိုတယ်။မြန်မာနိုင်ငံရဲ့အခုလူမှုကုလုံရေးဥပဒေအသစ်ရေးဆွဲတဲ့အခါမှာအလုပ်သမားရောအလုပ်ရှင်ရောသူတို့ရဲ့ထည့်ဝင်နှုန်းပမာဏအင်မတန်ကိုမျှတတဲ့နှုန်းဖြစ်ပြီးတော့အလုပ်သမားတွေအတွက်ကောအလုပ်ရှင်အတွက်ကောဒီအခြေခံအစပြီးတော့ဒီလူမှုကုလုံရေးအဖွဲ့ကိုပူးပေါင်းပါဝင်တည်ပြီးတော့ဆွေးနွေးဆောင်ရွက်တင်မယ်လို့မြင်ပါတယ်ခင်ဗျာ We need to involve in the legal framework because we make laws because to protect our people. So in the legal framework, in the consultation or in policy formulation, we need to listen what kind of protection do they need. So our policy should reflect their needs. Myanmar is making efforts to involve the social partners in the process of formulating policy and drafting the revised labor legislation. ကျမတို့အခုလက်ရှိချိန်မှာဘာတွေလုပ်နေတယ်လဲဆိုမျိုးသားအဆင့်လူမှုကုလုံရေးအဖွဲ့ဆိုတာရှိပါတယ်။အဲ့ဒီအဖွဲ့မှာဆိုလို့ရှိရင်ဝန်ကြီးဌာနပတ်သက်နေတဲ့ဝန်ကြီးဌာနတွေကုန်ပါတယ်။တရားရေးပါတယ်ရာသုံးမှန်းခြေပေါ့ငွေစည်းနဲ့ပတ်သက်တာဆိုလို့ရှိရင်Ministry of Finance ပေါ့ Finance ပါတယ်ဒီ budget တွေနဲ့ပတ်သက်တာမဟုတ်လို့နောက်တစ်ခုကျတော့ဘာတော့တရားရေး Ministry of Finance နဲ့နောက်Ministry of Social Welfare ပါမယ်။အဲ့လိုဌာနတွေလည်းပါပြီးတော့ပူပေါင်းဆောင်ရွက်တဲ့ဌာနတွေအကုန်လုံးကနေပြီးတော့ပါဝင်တဲ့အဖွဲ့အစည်းနဲ့အလုပ်ရှင်ဖွဲ့စည်းပါတယ်အလုပ်သမားဖွဲ့စည်းပါတယ်သူတို့ရဲ့ကိုယ်စားလှယ်တွေနဲ့ပေါ့ကျမတို့အခုလက်ရှိအခြေအနေမှာလည်းပူပေါင်းဆောင်ရွက်နေပါတယ် One of the biggest challenges Myanmar faces is providing social protection to the millions of people working in the informal economy. As many as 2/3 of the country's 30 million workers work in the informal sector. None of them are currently covered under the existing social security schemes. Strengthening technical capacity is also needed to effectively monitor and evaluate the implementation of the Social Security law. Helping workers understand their rights under the new law is equally challenging. တခြားကကျွန်တော်ဒီလူမှုဖူလုံရေး issue တဲ့လူမှုဖူလုံရေးကနေပေးထားတဲ့အာမခံတွေကိုသူ on paper ဖြစ်နေတယ်ပေါ့ဥပဒေတွေကစာအုပ်တွေပေါ်မှာတော့ရှိတယ်လက်တွေ့ကျွန်တော်တို့အောက်မှာလက်တွေ့ကျင့်သုံးနိုင်ခြင်းမရှိသေးတာတွေလည်းကျွန်တော်တို့တွေ့ရတယ်နောက်ပြီးကြတော့ကျွန်တော်တို့အလုပ်သမားတွေကိုယ်တိုင်ဒီလူမှုဖူလုံရေးကိုဝင်ခြင်းအပြင်ဘာအကျိုးမြတ်တွေရရှိမယ်ဆိုတာကိုရှာခိုင်နှုန်းတော်များများကမသိသေးဘူး The ILO's Social Security Conventions and Recommendations help the drafting team and the social partners create a useful framework for the development of the social protection system. ဒ
ဒီကတော့ကျွန်တော်တို့ ILO ရဲ့ convention တွေဆိုတာကနိုင်ငံတကာစံချိန်စံညွှန်းတွေနဲ့အညီပေါ့နိုင်ငံတကာကနေပြီးတော့မှညီလာခံတွေထွက်ပေါ်လာတဲ့ convention တွေဖြစ်တယ်လေအဓိကကျွန်တော်တို့က ILO ကလက်မှတ်မထိုးဘဲနဲ့ဒါတွေကိုပေးတာမျိုးမဟုတ်ဘူးပေါ့ILO ကလည်းလက်မှတ်ထိုးထားတယ် ILO ကလက်မှတ်ထိုးထားတာဖြစ်တဲ့အတွက်ကျွန်တော်တို့အစိုးရသည်နိုင်ငံတကာကိုဒီအချက်တွေကိုတော့ကျွန်တော်တို့ကလိုက်နာမှာဖြစ်ပါတယ်လို့ဒါဂရိကော့ပေးတာမျိုးလည်းတက်ရောက်သွားတယ်အဲ့အတွက်ကျွန်တော်တို့ကတော့ဒီလိုခိုင်မာတိကျတဲ့ဂရိကော့တွေကိုအစိုးရရှန်နေရဖို့လို့အတွက်commission ကိုလက်မှတ်ထိုးတာကိုတော့ကျွန်တော်တို့ကကြိုးဆိုတယ် When the draft legislation is finished, the Attorney General, the Cabinet, and the Parliament will all have to approve before the President can sign it into law. It will take time. But government, trade unions, and employers agree the process of continuous consultation and social dialogue is an effective approach to creating a policy framework towards a social protection floor for everyone in Myanmar.